technician program များအလုံးမြင်ကြလာပါကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကတော့အခုနောက်ပိုင်း mobile phone တ e ွေ tablet တွေမှာပါဝင်လာတဲ့ sensor အမျိုးအစားတစ်ခုဖြစ်တဲ့ lidar sensor ပါဥပမာအနေနဲ့ samsung galaxy s20 ultra မှာပါဝင်လာတဲ့ဒီ tof loop ခေါ်တဲ့ time of flight sensor ာလည်း lidar sensor အမျိုးအစားတစ်ခုဖြစ်ပြီးတော့အခုနောက်ဆုံးထွက် apple ရဲ့ ipad pro မှာပါဝင်လာတဲ့ဒီ lidar scanner ာကလည်း lidar sensor အမျိုးအစားပါဒီလိုမျိုး time of flight sensor lidar scanner ဆိုပြ er. ီးတော့ခေါ်ဝေါ်เรียกရသွားပေမဲ့သူတို့ရဲ့သဘောတရားတွေအလုံးစုံပုံတွေကတော့အတူတူပဲဖြစ်ပါတယ် ဒီတော့ကျွန်တော်လိုင်ဒါဆန်ဆာရဲ့အလွတ်လုံပုံနဲ့သူတို့ရဲ့အသွုံပုံတွေကိုမျက်မျက်လေးရှင်းပြပေးသွားပါမယ်။လိုင်ဒါရဲ့အခြေခံကတော့ light detection and ranging ပါ။အကြံပေးအဖြစ်သူတို့ရဲ့အလွတ်လုံပုံကိုပြောလို့ရှိရင်ဆန်ဆာနှစ်ခုရှိပါတယ်။ပထမတစ်ခုကတော့အလင်းကိုထုတ်လုပ်ပေးတဲ့ဆန်ဆာဖြစ်ပြီးရောနောက်တစ်ခုကတော့အလင်းကိုလက်ခံပေးတဲ့ဆန်ဆာပါ။ပထမအလင်းထုတ်လုပ်ပေးတဲ့ဆန်ဆာကနေအလင်းထုတ်လုပ်ပေးပြီးရောအဲ့ဒီအလင်းကသူနဲ့အနီးဆုံးအရာဝတ္ထုကိုထိပြီးရောအလင်းဝင်တာကိုလက်ခံတဲ့ဒုတိယဆန်ဆာတွေကိုပြောင်းလဲလာပါတယ်။ ဒီတော့ပထမဆန်ဆာကနေအလင်းလွှတ်ပေးလိုက်တဲ့အချိန်နဲ့ဒုတိယဆန်ဆာထဲကိုအလင်းပြန်ဝင်လာတဲ့အချိန်ဒီအချိန်နှစ်ခုကြားခြားမှုကိုတွက်ချက်ပြီးရောဒီပြည့်စည်နေတဲ့ဆန်ဆာရဲ့အကွာအဝေးကိုတွက်ချက်နိုင်ပါတယ်။ဒီတော့ရာဝှိထုကနေမယ်ဆိုလို့ရှိရင်ဒီအလင်းပြန်လာတဲ့အချိန်ကတူမဖြစ်ပြီးရောဒီလိုရာဝှိထုကအဝေးမှာဆိုလို့ရှိရင်ဒီအလင်းပြန်လာတဲ့အချိန်ကပိုပြီးတော့ကြာမှဖြစ်ပါတယ်။ဒါကတော့ LiDAR ဆန်ဆာရဲ့အခြေခံသဘောတရားတွေထဲကတစ်ခုပါ ဒီတော့ကျွန်တော်တို့အခုလက်တွေ့မှာဒီလိုင်ဒါဆန်ဆာတွေကို autonomous vehicle self driving ကားလို့လည်းခေါ်တဲ့မောင်းသူမဲ့ကားတွေမှာတက်စင်ထားတာကိုတွေ့ရမှာပါဥပမာအနေနဲ့ Google တို့ Uber တို့ကနေပြီးရအခုလက်တွေ့မှာစမ်းသပ်နေတဲ့သူတို့ရဲ့ driverless ကားတွေမောင်းသူမဲ့ကားတွေရဲ့အရှိဖတ်အနောက်ဖတ်ဘေးဖတ်နေသူတို့ရဲ့ဒီခမိုးဘော်တွေမှာ lidar scanner နဲ့ scan ဖတ်ပြီးရဒီသူတို့ရဲ့ကားရဲ့ဘေးပတ်လည်မှာရှိတဲ့အရာဝတ္ထုတွေကားတွေလူတွေအိမ်တွေကိုအမြဲတမ်းသူတို့ရဲ့အကွာအဝေးကိုတွက်ချက်နေပါတယ် ဒီလိုမျိုးလိုင်ဒါတွေကိုမောင်းသူမဲ့ကားတွေမှာမှု့ပဲねကျွန်တော်တို့ဒီတော်ရီတောင်တွေမှာမြေပုံတွေကိုတွေ့ချက်တဲ့အခါမှာလိုင်ဒါနဲ့စကန်ဖတ်ပြီးတော့ဒီ map တွေကိုရရှိပါတယ်နောက်ထပ်လိုင်ဒါကိုအများပြသုံးလာတဲ့နေရာကတော့ကျွန်တော်တို့ဒီ robot တွေမှာပါဒီဆက်ရုပ်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒီပစ္စည်းထုတ်လုပ်တာလိုပစ္စည်းတွေယူရလုတဲ့အခါမှာတစ်ခုမြတ်တစ်ခုမထီအောင်လို့ဒီလိုင်ဒါဆန်ဆာကနေပြီးတော့အကွာအဝေးတွက်ချက်ပြီးတော့ဒီ robot arm ဆိုလို့ရှိရင်ဒီကနေပြီးတော့ဟိုဘက်ကိုဆွဲရတဲ့အခါမှာတခြားအရာဝတ္ထုတွေတခြား ဆိုကြဒီပစ္စည်းတွေနဲ့မထီအောင်လို့သူတို့ကတွေ့ချက်ပြီးတော့မှာရှောင်ရှားမှုတွေကိုလုပ်ပါတယ်အခုကျွန်တော်ပြောခဲ့တာတွေကတော့တကယ် industry မှာအသုံးနေကြတဲ့ lidar မျိုးစားတွေပါဒါဆိုရင်အခုနောက်ဆုံးပေါ် mobile phone တွေ tablet တွေထဲမှာဘာလို့ဒီ lidar sensor လေးကိုထည့်ပြလိုက်ရသလဲကျွန်တော်အမြင်ကတော့ဒီ lidar sensor ကိုအသုံးပြုဖို့ application ၅ခုရှိပါတယ်နံပါတ်၁ကတော့ augmented reality လို့ခေါ်တဲ့ AR games တွေနဲ့ AR application တွေပါ AR လို့ခေါ်တဲ့ augmented reality game တွေညာဆိုလို့ရှိရင် အခုမှ Samsung နဲ့ Apple တို့ရဲ့ keynote တွေ presentation တွေတော်တော်များများမှာပြသခဲ့တာကိုမြင်ပူးကြရလိမ့်မယ်လို့ထင်ပါတယ်။လက်တွေ့အပြင်မှာတကယ်မရှိဘဲနဲ့ဖုန်းထဲက digital ရုပ်ထုတွေကအပြင်ကပုံရိပ်တွေနဲ့ပေါင်းစပ်ပြီးရောအပြင်မှာရှိနေတဲ့ခံစားမှုမျိုးကိုရရှိမှာပါ။အရင်ကကင်မရာကိုပဲသုံးကြည့်ပြီးတော့ AR game တွေကိုလုပ်ရကနေအခု lidar sensor ထည့်ပေးလိုက်ခြင်းကြောင့် Mimi ရဲ့ device နဲ့အပြင်လက်တွေ့မျက်နှာပြင်အပေါ်ဝေးကိုတိတိကျကျတွက်ချက်ပြီးတော့ digital ပုံရိပ်တွေကို လက်တွေ့ပေါ်မှာတကယ်ရှိနေသလိုတိတိကျကျဖန်တီးပြတော့မှာဖြစ်ပါတယ်။ဒီလိုတဲ့ရဖုန်းธรรมမဟုတ် tablet တွေပါဒီ lidar sensor ပါခြင်းအပြင်ဒီလိုမျိုး AR games တွေ application တွေကိုကောင်းကောင်းကစားကောင်းကောင်းအသုံးပြုနိုင်မှာဖြစ်ပါတယ်။နံပါတ်1 application ကတော့ portrait photo နဲ့ portrait video တွေပါ။အခုနောက်ပိုင်းကျွန်တော်တို့ဖုန်းတွေနဲ့ portrait photo ရိုက်တဲ့အခါမှာ dual lens ပါတဲ့ camera ဆိုလို့ရှိရင်ကျွန်တော်တို့ဒီ telephoto နဲ့ရိုက်တဲ့ camera ကကြည်ပြီးတော့နောက်က wide camera နဲ့ရိုက်တဲ့ background ကိုကြော်ဝါးပြရပါတယ်။ ဒါမှမဟုတ် single lens အပါဝင်တဲ့ camera ဆိုလို့ရှိရင်တော့ software နဲ့ဒီ focus လုပ်တဲ့ area ကဒီကြည်ပြီးတော့နောက်က area ကတော့ဝါသွားပါတယ်။တကယ်လို့ဒီလိုမျိုး portrait photo တွေရိုက်တဲ့အခါမှာကျွန်တော်တို့က lidar ကိုသုံးပြမယ်ဆိုလို့ရှိရင်ဒီ lidar scanner အနေပြီးတော့ဒီ focus လုပ်မယ့်နေရာကို focus လုပ်ပြီးတော့ 3D object ကိုဖန်တီးပေးမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ portrait photo တွေရိုက်တဲ့အခါမှာပုံပြီးတိကျတည်သက်တဲ့ဓာတ်ပုံမျိုးကိုရရှိမှာဖြစ်ပါတယ်။ကျွန်တော်တို့ဒီ portrait photo တွေမကပဲနဲ့ portrait video တွေရိုက်တဲ့အခါမှာလည်း ကျွန်တော်တို့ဒီ DS Camera နဲ့ရိုက်တဲ့အခါမှာ focus လောက်ထားတဲ့ area ကကြီးပြီးတော့နောက်ခံကဝါသလိုမျိုးကျွန်တော်တို့ဒီ mobile phone တွေနဲ့ lidar sensor ကိုအသုံးပြုပြီးရိုက်ကူးနိုင်မှာဖြစ်ပါတယ်။အခု iPad ကနေနောက်ဆုံးထွက်ထားတဲ့ iPad Pro မှာပါဝင်လာတဲ့ lidar scanner ဆိုလို့ရှိရင်တို့ရဲ့ဒီ scan ဖတ်နိုင်တဲ့အကွာဒီ 5m 16ပေအထိရှိတာကြောင့်ကျွန်တော်တို့ဒီ video ရိုက်တဲ့အခါမှာကောင်းကောင်းလုံလောက်တဲ့အကွာဝေးလည်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့နောက်ပိုင်းမှာဒီ lidar sensor ပါဝင်လာတဲ့ phone camera တွေနဲ့ရိုက်လို့ရှိရင်ဒီ share focus လောက်တဲ့ area က ကြည့်ပြီးရောအနောက်ခံကဝါတဲ့တိကျတဲ့ဒီ portrait photo တွေ portrait video တွေကိုရိုက်ကူးနိုင်မှာဖြစ်ပါတယ်။နောက်ထပ်라이더ကိုသုံးပြီးပြီးရောလူသုံးများလာမယ်နောက်ထပ် application တခုကတော့ Apple မှာဆိုလို့ရှိရင် Animoji, Memoji တွေပါ။အခုဆိုလို့ရှိရင်ကျွန်တော်တို့ဒီ iPhone တွေနဲ့ဒီမိမိရဲ့မျက်နှာကို scan ဖတ်ပြီးရော Animoji လေးတွေ Memoji လေးတွေမျက်ခုံးလှုပ်တာမျက်လုံးပိတ်တာဖွင့်တာရှာထုတ်တာပြစားလှုပ်တာခေါင်းလှုပ်တာတွေအသေးစိတ်ကို scan ဖတ်ပြီးရောဒီ digital ပုံရိပ်လေးတွေနဲ့ပြောင်းပြီးရောကစားနိုင်တာကိုတွေ့ရမှာပါ။ တကယ်လို့သာကျွန်တော်တို့ကဒီလေဒါဆန်ဆာအကြီးပါလာလို့ရှိရင်ဒီမျက်နှာ area ပဲမဟုတ်ပဲねကျွန်တော်တို့ဒီလက်တွေလှုပ်တာတွေဒီခန္ဓာကိုယ်လှ ེད་ တာတွေချေရောက်လှုပ်တာတွေအကုန်လုံးကိုပါသူကစကန်ဖတ်ပြီးရောဒီလိုမျိုးအနီမိုဂျီတွေမီမိုဂျီပုံရိပ်လေးတွေเนี่ยကျွန်တော်တို့ကစားနိုင်မှာဖြစ်ပါတယ်ဒီတော့အခုဒီဗီဒီယိုကိုကြည့်ရှုနေသူတွေရောကျွန်တော်တို့ဒီလက်ဟန်ခြေဟန်နဲ့အနီမိုဂျီလေးတွေမီမိုဂျီလေးတွေလှုပ်ဖို့စိတ်ဆင်းဖြစ်နေပြီလားဆိုတော့ဒီဗီဒီယိုက comment မှာ comment ရေးပေးကြပါအောင်ခင်ဗျာ နံပါတ်၄အသုံးဝင်လာမယ့် application နောက်တစ်ခုကတော့ကျွန်တော်တို့ဒီအရာဝတ္ထုတွေကို scan ဖတ်ပြီးရော 3D object အနေနဲ့တယောက်ကိုတယောက်ပြေးပို့နိုင်မှာဖြစ်ပါတယ်။ဥပမာအနေနဲ့ IKEA app မှာဆိုလို့ရှိရင်သူတို့ရဲ့ furniture တွေကိုကျွန်တော်တို့ဒီသူတို့ဆိုင်ပေါ်သွားကြမလို့ပဲねဖုန်းနဲ့ကြည့်ပြီးတော့မိမိရဲ့အခန်းမှာဒီ furniture ကသူရဲ့ site ကအတော်မလားဒီအရောင်နဲ့လိုက်မလားဆိုတာကိုကျွန်တော်တို့ဒီ augmented reality AR ကိုအသုံးပြုပြီးတော့ကြည့်နိုင်ပါတယ်။တကယ်လို့ဒါကျွန်တော်တို့ရဲ့ဖုန်းတွေ tablet တွေမှာ lidar sensor ပါလို့ရှိရင်ပိုမိုတိကျရတဲ့ ဒီအရွယ်အစားတွေဥပမာကျွန်တော်ကထိုင်ကုတက်ဝင်မယ်ဆိုလို့ရှိရင်အဲ့ထိုင်ကုရဲ့ size ကကျွန်တော်ရဲ့အခန်းထဲဆံ့ပါမလားအဲ့လိုမျိုးအထူးကြတွေကိုဒီဖုန်းတို့မဟုတ်တက်ဘလက်ကနေပြီးရောတိတိကျကျအတိုင်းကြပြီးရောခြင်းနေမှာဖြစ်ပါတယ်ဒီတော့ဒါကလည်းနောက်ပိုင်း online shopping တွေမှာတော်တော်များများခေတ်စားလာမဲ့ feature တစ်ခုဖြစ်မယ်လို့ကျွန်တော်ကတော့ယူကြည့်ပါတယ် rider ကိုသုံးကြည့်ပြီးရောအဓိက popular ဖြစ်လာမယ်နောက်ဆုံးကျွန်တော်ပြောပြချင်တဲ့ application တစ်ခုကတော့ hand gesture နဲ့ထိနှိုးလို့ရတဲ့ feature ပါ ဒီလိုမျိုး feature ကိုကျွန်တော်တို့ဒီ sci-fi movie တွေဖြစ်တဲ့ Iron Man တွေမှာတွေ့ bisa ဖြစ်မှာပါ။ဒီ Iron Man movie တွေမှာ Tony Stark ကသူ့လိုချင်တဲ့ phantom ခြင်တဲ့အရာဝတ္ထုတွေကိုသူ့ရဲ့ဒီလက်ချောင်းလေးတွေနဲ့ပဲ gesture သုံးပြီးတော့ PC ပေါ်လာရွှေ့တာဒီ setting တွေချိန်တာတွေအကုန်လုံးကိုလုပ်တာကိုတွေ့ရမှာပါ။1974 Stock Expo model scan complete sir. Uh how many building shelter. How am I to get to the Belgian waffle stand? That okay, uh, uh, was retorical, just show me. အခုလိုမျိုးအာယံမန် movie တဲ့ကကျွန်တော်ဒီလက်ဟန်ချေရတဲ့လုတ်တဲ့ feature ကအခုလက်တွေပွားပါလဲလို့လို့ရနေပါပြီ။သူကတော့တိမဲထင်ပါတယ်သူကတော့ Elon Musk ပါ။ Elon ရဲ့ SpaceX အကတာ company မှာလွန်ခဲ့တဲ့6နှစ်2014က video မှာ display တဲ့မှာရှိတဲ့အရာဝတ္ထုကို လက်နဲ့ပဲဟိုလှဲ့ဒီလှဲ့ဒီဇိုင်းပြောင်းလာတဲ့အကုန်လုံးကိုလုပ်နေရတွေ့ရမှာပါကျွန်တော်တို့လည်းနောက်ပိုင်းမှာဒီဖုန်းတွေ tablet တွေကိုလက်နဲ့ထိရမှာမလို့ပဲねအခုလိုမျိုးလက်ချောင်းအမူအရာလေးတွေနဲ့ပဲအကုန်လုံးထိချုပ်နိုင်မှာဖြစ်ပါတယ် Apple အပြင်အခြားကုမ္ပဏီတော်တော်များများကလည်းဒီလိုမျိုး feature ကိုစမ်းသပ်နေပြီလို့ယုံကြည်ရပါတယ်ကျွန်တော်အမြင်ကတော့အခုလက်ရှိမှာ call and talk တွေထွက်နေတဲ့ Apple ကနေပြီးတော့ AR glass တွေကိုထုတ်တဲ့အခါမှာတို့ရဲ့ AR glass တွေမှာဒီ lidar sensor လေးကိုထည့်ပေးခြင်းအပြင်ကျွန်တော်တို့ဒီဖုန်းတွေဘာတွေထိရမှာမလို့ပဲねလက်အမူအရာနဲ့ကျွန်တော်တို့ဒီ Air Glass ကိုအမြင့်ပေးနိုင်မှာဖြစ်ပါတယ်။ Apple Glass Apple လေးမျက်မှောက်မှာဆိုလို့ရှိရင်သူတို့ကဒီ Augmented Reality AI Technology ကိုထည့်ပေးမှဖြစ်တာကြောင်းကျွန်တော်ဒီမျက်မှန်လေးကနေပြီးတော့အရာဝတ္ထုတွေကိုမြင်ရမှာဖြစ်ပါတယ်။အဲ့ဒီအရာဝတ္ထုတွေကိုလည်းကျွန်တော်တို့ဒီလက်ထဲပဲဒီ LiDAR Sensor နဲ့ပြီးတော့ဖတ်ပေးမှဖြစ်တာကြောင်းဒီလက်အမူအရနဲ့ပဲအကောင်အထည်မှုတွေကိုပြုလုပ်နိုင်မှာဖြစ်ပါတယ်။ အဲ့အတွက်ကြောင့်ကျွန်တော်တို့ဒီရုပ်ရှင်ကြည့်တဲ့အခါမှာအ딴ချဲ့ကြည့်လို့ရှိရင်ဒီလိုလက်လေးနဲ့ပဲအ딴တိုးတာချဲ့တာလုပ်လို့ရသလိုကျွန်တော်တို့ဒီ navigation တွေအပြင်သွားတဲ့အခါမှာ land မြွဏတာကြည့်လို့ရှိရင်လည်းကျွန်တော်လက်နဲ့ပဲအကုန်လုံးထိနှုတ်နိုင်မှာဖြစ်ပါတယ်။အတိအကျတော့ပြောလို့မရသေးပါ့မေ Apple ကနေပြီးတော့အခုနောက်ပိုင်း mobile phone တွေမှာခေတ်ထလာနေတဲ့ဒီခောက်ဖုန်း foldable phone ဖတ်ကိုသွားမဲ့လာလို့ကျွန်တော်ကမှသင်ပဲနဲ့ဒီ AR glass ပေါ့နော်ဒီ Apple glass AR ပါဝင်တဲ့ဒီ glass ကိုသုံးကြည့်ပြီးတော့ဒီနောက်ထပ်ဒီ2020ရဲ့ ဒီမိုဘိုင်းလောကက <laughs> ိုတက်ဆန်းစင်ပြမယ်လို့ကျွန်တော်အမြင်၅တော ग, ့ထင်ပါတယ်။ကြဲဒါဆိုရင်အခုဒီဗီဒီယိုကိုကြည့်ရှုနေသူတွေအနေနဲ့အခုနောက်ပိုင်းကျွန်တော်တို့ဖုန်းတွေတက်ဘလက်တွေမှာပါဝင်လာမြဲလိုင်ဒါဆန်ဆာအလုပ်လုပ်ပုံနဲ့အသွုံးဝင်ပုံတွေကိုအနည်းငယ်အများရောသိလောက်ကြပြီထင်ပါတယ်။တကယ်လို့ကျွန်တော်အခုဒီဗီဒီယိုမှာပြောခဲ့တာရှင်းပြခဲ့တာတွေမရှင်းလင်းတာတွေရှိလို့ရှိရင်ဒီဗီဒီယိုအောက်ကကွန်မန့်မှာကွန်မန့်လေးပေးပြီးရောမိခဲ့ပြီလို့ရပါတယ်။နောက်ပြီးတော့အခုကျွန်တော်ဒီဗီဒီယိုမှာတက်ဆက်ခဲ့တဲ့ဒီ application ၅ခုမှာ 배ตเตခုကတင့်ကိုစိတ်ဝင်စားမှုအကောင်းဆုံးလဲဆိုတော့ဒီဘလော့ကွန်မန့်မှာလဲကွန်မန့်လေးပြီးပြီးရောရေးခဲ့ပေးသိခြင်းပါတယ်ခင်ဗျာကျွန်တော်ရဲ့ဒီ technician channel ကနေအခုလိုမျိုး tech video တွေကိုပုံမှန်တင်ဆက်ပြီးတော့มาဖြစ်တာကြောင့်နောက်ထပ် video အသစ်တင်လို့ခြင်းမလိုရအောင် technician youtube channel လေးကို subscribe notification bell လေးကိုလည်းဖွင့်ပေးကြပါဘောင်ခင်ဗျာအခုလိုချစ်ချစ်အားပေးရအတွက်အထူးကျေးဇူးတင်ပြီးနောက် video လေးမှာကျွန်တော်တို့ပြန်နေဆုံတွေ့ကြပါဘူးမယ်